ဒီနေ့ဆက်လက်တင်ဆက်ပေးချင်တာကတော့နိုင်လင်းရေးသားတဲ့အကြောက်တရားပြစ်မှတ်စိုက်ဝါးဆိုတဲ့စောင်းပါလေးကိုဆက်လက်တင်ဆက်ပေးလိုပါတယ် KIA နဲ့စစ်တိုက်တယ်မုတ်ဆိုးမှစစ်တက်ဟာရင်ဆိုင်မတိုက်ရဲဘူးဗျူဟာရရှင်မရသလိုတက်တီနဲ့ယုံကြည်ချက်အရလဲကွာတက်တဲ့ပြောရင်လေချောင်းပြစ်ကူလက်နက်ကြီးပြစ်ကူအားကိုးပြတာပဲရှိတယ်မုတ်ဆိုးမှစစ်တက်ကကြောက်တယ်ကြောက်တော့မနိုင်နိုင်ရမဲတယ်လက်နက်မဲ့ပြည်သူကိုပြစ်မှတ်ထားတိုက်ခိုက်တယ်အဲ့ဒီအချိန်တွေမှာစိုက်ဝါးတစ်ခုပေါ်လာတယ် KIA ရှိနေလို့ကချင်ရွာတွေဘုံကျဲခံရတယ်ပေါ့ကချင်ပြည်သူဘက်က KIA အပေါ်အမြင်ဆောက်အောင်ထည့်လိုက်တာပဲ KNU နဲ့ဖြစ်လဲအလားတူပဲအေးနဲ့တိုက်လဲထို့တူပဲရင်ဆိုင်မတိုက်ရဲဘူးကြောက်တယ်ရွာတွေမိရှုမဲလက်နက်မဲ့ပြည်သူကိုဖမ်းဆီးနှိပ်စက်မဲဒေသခံတွေဘက်ကအဖွဲ့အစည်းတွေအပေါ်အမြင်ဆောင်အောင်လုပ်မယ်စိုက်ဝါပေါ်အခုလဲအတူတူပါပဲဆန္ဒပြပွဲတွေဖြစ်တယ်နေစုံကလာပြကြတယ်တငယ်ချင်းတွေစုပြီးအစဉ်ပြေတဲ့စုရက်တွေမှာဆန္ဒထုတ်ဖော်ကြတယ်အဲ့ဒီနေရာပတ်ဝန်းကျင်ကပြည်သူကိုဖမ်းတယ်ရှာတယ်အမျိုးမျိုးနှိပ်ကွပြတယ်လက်ရှိအုပ်ကြီးတွေအသေးဆိုးတယ်လာလုတ်သွားတယ်ဘယ်ကလူမှန်းမသိဘူးအုပ်ကြီးတည်သည်မြနဲ့900ခိုင်နှုန်းတောင်လုတ်သူကိုမမိဘူးတွေ့ကြရာဖမ်းတာပဲရှိတယ်အုပ်ကြီးအပိုင်ရက်ကွက်ကိုမှုရတယ်ရည်ရွယ်ချက်ကရက်ကွက်ကလူတွေကအပြင်ကလာလုတ်ရင်တောင်လက်မခံအောင်စိုက်ဝါးထဲလိုက်တာပါပဲဒါကိုကြောက်ပြနေရင်ကျွန်တော်တို့ရှုံးမယ် PDF လာရင်လဲဒီပုံစံအတိုင်းပဲလာလိမ့်မယ်ကျွန်တော်တို့ပြည်သူတွေကမင်းအွန်လိုင်းတွေထဲ့တဲ့စိုက်ဝါးကိုကြော်ဖြတ်နိုင်ဖို့တော့လိုပါတယ်အခုချိန်မှာနေသားတယ်လို့နေမယ်ရက်ကွက်အေးချမ်းရင်ပြီးရောနေမယ်ဆိုရင်ဘာဖြစ်လာနိုင်လဲဆိုတော့အဲ့ဒီရက်ကွက်ကြီးရွာတွေဟာမင်းအွန်လိုင်းတွေရဲ့အခြေစိုက်စခန်းဖြစ်လာမယ်နောက်ဆုံးခံတပ်ဖြစ်လာမယ်သူတို့နေလို့ရတယ်လीအဲ့ဒီရက်ရွာမှာနေသူတိုင်းဟာမင်းအွန်လိုင်းတွေရဲ့လူသားတစ်တိုင်းဖြစ်လာပါလိမ့်မယ်ဒါဟာအသေးအချပါပဲရေးတော်ဘုံအောင်ရမယ်ယုံမှာရက်ဆက်အကျန်းဖတ်စရုပ်စုမုတ်ချကြဆုံးရမယ်